ငါခဏခဏစိတ်တူနေသလားငါခဏခဏအလိုမကျဖြစ်နေသလားငါခဏခဏဒေါသကြီးနေသလားလို့ကိုယ့်ကိုပြန်တွေးခဏခဏစိတ်တူတယ်ခဏခဏအလိုမကျဖြစ်တယ်ခဏခဏမကြေမနက်ဖြစ်နေတယ်ဆိုရင်သိကြတယ်ကိုယ်တဏ္ဍာမှာမေတ္တာအားနေတယ်မေတ္တာအားနေရင်မေတ္တာအစဝင်နေတာကဒေါသတွေဝင်နေလို့ဒေါသတွေများနေလို့ခဏခဏစိတ်တူတာခဏခဏအလိုမကျဖြစ်တာအဲ့တော့ဒေါသများများရှိနေရင်ခဏခဏစိတ်တူနေရင်ဘယ်သူမှသွားပြီးအပြစ်မတင်နဲ့ကိုယ့်ကိုပြန်ဆင်ခြင်းငါမေတ္တာများများပွားမှာဖြစ်မှာအဲ့တော့ခုနပြောတဲ့928မေတ္တာများများပွားမေတ္တာပွားနေလို့ရှိရင်မေတ္တာရဲ့အေးတက်ကကိုယ်တဏ္ဍာမှာရောက်လာပဲတဲ့ကိုမေတ္တာများများပွားရင်ကိုယ့်ကိုကြည့်တဲ့သူတွေလည်းပဲသူတို့အေးချမ်းမှုရတယ်မေတ္တာနဲ့ဒေါသကဆန့်ကျင်ပဲစိတ်ဆိုးစိတ်တူနေတဲ့လူကိုကြည့်တဲ့ပုဂ္ဂိုလ်တဲ့စိတ်ချမ်းသာလားမချမ်းသာဘူးလားအဲ့ဒီဒေါသဖြစ်ရင်ဒေါသကဖြစ်တဲ့လူကိုအရင်ပူလောင်သလိုအဲ့ဒီပုဂ္ဂိုလ်ကကူးဆက်ပြီးတော့တခြားသူကိုလည်းပူလောင်စေတယ်ဒေါသကလည်းဖြစ်တဲ့သူကိုလည်းပူတယ်သူများကိုလည်းပူတယ်မေတ္တာကပွားတဲ့လူလည်းအေးချမ်းတယ်သူများကိုလည်းပဲအေးချမ်းစေတယ်ဒါကြောင့်မလို့အဲ့ဒီဒေါသဆိုတဲ့အမုန်းတရားကိုဖယ်ပြီးတော့မေတ္တာဆိုတဲ့တကယ်ဖြူစင်းတဲ့စိတ်ကလေးနဲ့နေနိုင်တဲ့ပုဂ္ဂိုလ်ကလောကမှာကြီးပွားမှာချမ်းသာပါငြိမ်းချမ်းတာပဲဒါ theory တစ်ခုပဲ apply လုပ်ဖို့လိုတာမေတ္တာများများပွားနိုင်အောင်လုပ်ရမယ်တဲ့မေတ္တာများများပွားနေတဲ့ပုဂ္ဂိုလ်သည်ဒေါသအလွယ်တကူမထွက်တော့ဘူးသိခံခြင်းတရားအလိုလိုရှိတယ်သိခံခြင်းအားကောင်းနေလို့ရှိရင်အဲ့ဒီသိခံတဲ့ပုဂ္ဂိုလ်ကရုပ်တရက်တော့လေသိခံခြင်းအပြင်အောက်ကျတယ်လို့ထင်ကောင်းထင်တယ်ဒါပေမဲ့သိခံခြင်းအပြင်နောက်ပိုင်းရလာတဲ့အကျိုးဆက်ကကောင်းကျိုးတွေပဲပညာတွေကိုလိုက်ပြီးတော့မခံစားနဲ့သူ့ကိုသိခံလိုက်တော့ငါဂုံနေမြန်းယော့သွားမလားဂုံနေမြန်းချသွားမလားအဲ့ဒီစိတ်တွေမဝင်နဲ့အဲ့ဒါငါဆွဲတယ်